ညံကြီးရှင်တွေကကားတွေကိုစုံနဲ့မနဲ့ခွဲပြီးအပြင်ထွက်ရမယ်ဆိုတော့မြင်းပဲစီးတော့မယ်မြင်းပါအထီးနဲ့အမခွဲပြီးအပြင်ထွက်ရမယ်ဆိုရင်တော့စက်ပတ်ပဲပေါ့ဘာလဲရဲတာကြီးငါရဲ့မြင်းကိုစုံမခွဲအောင်မလို့လားနင်တို့အဖဘူးကိုပြောလိုက်ဦးနောက်မရှိပဲမြောက်ပေးတိုင်းလုံမနေနဲ့လို့နင်အဖဘူးအုပ်ချုပ်လာတဲ့9နှစ်အတွင်းတော်တော်ပြောင်းလဲပါလေကျွာလုံးကျွတ်မီးရှို့တယ်စံတပြီ1500ကတော့9500ကန်စိုးရွက်တစီ90ကနေ900စောက်အရေးချင်းမရှိပဲအုပ်ချုပ်ချင်နေတာပြောတော့ပြင်ပြည်သူအတွက်ပါနဲ့အပြည်သူတွေကိုပဲပေါ်တာဆွဲပြီးစစ်တိုက်ခိုင်းပြီးအသေးခံခိုင်းနေတာကလည်းနင်တို့ဘောမတွေကိုးကွယ်နေတဲ့စစ်တပ်ပဲဘာမှလာစောက်သုံးမကြတာတိုင်းပြည်ကနေဘယ်နေရာမှာခိုးရမလဲတော့သိတယ်နင်တို့ကိုးကွယ်နေတဲ့စစ်တပ်ကိုငါကတော့စပပဲထင်တယ်ကားတွေကိုစုံမခွဲပြီးထွက်ခိုင်းမဲ့အစားလူတွေကိုကြားမခွဲပြီးထွက်ခိုင်းပါလားဘာဖြစ်လို့လဲဆိုတော့အတွဲတွေကိုကြည့်မရလို့ဟဲ့နိုင်ငံရဲ့ပဋိပက္ခဖြစ်နေတာကတများနိုင်ငံမှာတစ်နေ့မကူသေးဘူးအခုမြန်မာနိုင်ငံမှာဓာတ်ဆီတွေမရတော့ဘူးတဲ့ကြည့်ကြက်လဲလောက်ကြပါအဖေတွေရေတော့လိုက်ရင်တော့ပြည်သူအတွက်ဗစက်ကမချဘူးစပတ်ကိုပြည်သူအတွက်ပါလားငါမရိုင်းကျင်ဘူးနော်နင်တို့ဓာတ်ဆီဆိုင်တွေကိုလည်းကြိုပြောထားမယ်နော်နိုင်ငံရဲ့အကြောင်းပြပြီးဓာတ်ဆီသေးတွေဇွတ်တင်မယ်တော့မကြံနဲ့ထမိန်ချွတ်ပြီးတက်အောင်လိုက်လို့နေကင်းကြောင်တော့မိုးချုပ်ကုန်မယ်